ရန်ကုန်ကနေ2023ရောက်ပြီးတော့2024ရောက်တဲ့အခါမှာတော့ UN ကကိုရရှိပြီးတော့ interview တွေကနှစ်နှစ်တွင်းမှာရင်ပြီးဆုံးခဲ့ပါတယ်။2016ခုနှစ်ကတည်းကစီးထိုးပြီးတဲ့အခါမိဘတွေကမောင်လေးကို2016ခုနှစ်ကပဲရန်ကုန်ကနေအပေါ်လန်းကန်ကြီးခေါ်လိုက်ပါတယ်။သူလဲလာလာချင်းမှာပဲ2016မှာ UN ရသွားပြီးတော့မိဘတွေလည်း case တွေကရပ်ဆိုင်းသွားခဲ့ပါတယ်။အဲ့ဒီအချိန်ကလည်း USA ဘက်မှရွေးကောက်ပွဲတွေကျင်းပပြီးတော့တမန်တ်ထရမ့်လက်ထက်မှုလို့နှောင့်နှေးခဲ့ပါတယ်။လမ်းပြပေးမဲ့ page တွေကလည်းမရှိအောင်လို့ community ရုံးတွေနဲ့ page က comment တွေဖတ် UNA ဆရာကျောင်းကိုနားလည်တဲ့ account တစ်ခုနဲ့စကားပြောမိရကနေရရှိထားတဲ့မိဘတွေရဲ့ mind number ကနေပြီးတော့ RSC ကိုဆက်သွယ်ခဲ့ပါတယ်။အဲ့ဒီအချိန် mind number ထဲမှာကမိသားစုဦးရေ2ယောက်သာရှိပါသေးတယ်။အမှန်ဆိုရင်တော့9ယောက်ရှိရမှာပါ။အဲ့ဒီနောက် RSC ကိုဖုန်းဆက်မေးမြန်းတဲ့အခါမှာသားသမီးတွေက session နှင်းပြည့်တဲ့အတွက်ထုတ်လိုက်ပြီးဖြစ်ကြောင်းသိရပါတယ်။အဲ့ဒီချိန်ကျမှကျမကလည်းအိမ်အောင်ကြပြီးသွားရမလို့2018 6လပိုင်းကလေးကအမျိုးသားနဲ့ကလေးကလည်း UN တွေရပြီးသားမလို့ RSD interview ကိုရရှိဖို့အတွက် website မှာဖုန်းနံပါတ် update လုပ်ခြင်းနဲ့ KI inquiry ကို Gmail ပို့ခဲ့ပါတယ်။ဒီလိုနဲ့ပဲအစဉ်စဉ်တက်လာခဲ့တယ်။2025လပိုင်းမှာ COVID တွေပြီးခါစ UN ကတက်တန်းသွားတူခဲ့ပါတယ်။အဲ့ဒီအချိန်ဒီဘယ်အင်တာဗျူးမှမဆသေးပါဘူးမိသားစု3ယောက်ပဲရှိပါသေးတယ်2021ခုနှစ်9လပိုင်းမှာကလေးမွေးခဲ့ပြီးတဲ့နောက် website ထဲကပဲကလေးမွေးတို့စီရင်သွင်းခဲ့ပါတယ်ကလေးဆယ်လိုက်ပြည့်တဲ့အခါကျမှ UN ကနေကလေးကပ်ပေးဖို့နဲ့ RSD interview တွေစတင်ခဲ့ပါတယ်ဆယ်ရက်3လ2020မှာ RSD စတင်ခဲ့ပြီးတော့13ရက်3လ2023မှာ OPE interview နဲ့6ရက်9လ2023မှာတော့လာဝကဖြည့်ဆိုပြီး1လအကြာ10လပိုင်း17လပိုင်းဒုတိယကာကွယ်ဆေးစတာတွေပြီးဆုံးခဲ့ပါတယ်။14ရက်1လ2024မှာတော့တင်တန်း4ရက်တက်ရတယ်။20ရက်2လ2024မှာတော့တတိယနိုင်ငံကိုထွက်ခွာသွားခဲ့ပါတယ်။